เออหว่าဒီဘက်ကฉีเดဆိုเนี่ยအပေါ်မှာ6ဟိုဘက်ကฉีเดရဲ့အပေါ်မှာဆိုဆိုဒီစင်းလေးอ่ะเออๆပြောပြရင်အမေနဲ့ควဲပြီးဂျန်နဲ့စင်ပါနေတာလေလုတ်တဲ့တွေ့ကြုံရဖြစ်နေမှာပုံစံကြည့်ရတဲ့ဒီစင်ဟာဘကူးယူမတောင်တန်းဘက်ကနေတော့တို့ဒီကအားကြီးမဲ့ထပ်ပြေးလျှောက်လာတဲ့စင်အုပ်စုထဲမှာကပ်ပါလာတဲ့စင်ဖြစ်နေပါလေဟိုတကူးတကာတော့မှควဲရှေ့ကိုရောက်มาတဲ့စင်ပါလာရင်အားတော်ရဲ့မိသားစုစင်တကောင်ဖြစ်နေတယ်အခြားစင်အုပ်စုမှတော့ပြမြောက်ကတိကျမကျာမအဖို့ဖြစ်ကပ်ပါလာဟုတ်စင်တကောင်ဖြစ်နေပါလေငမတို့ကနေကောင်စင်ကိုကျွန်တော်တို့က28ရက်7လ2015ရင်းနေ့မနေ့7နာရီ16မိနစ်ချိန်မှာအန်ဒီရဲ့အကျဉ်းဆုံးညီပြန့်နေရာရောက်တဲ့ခါမှာအေးပါအေးပါဒီနေ့ဖြစ်ခတ်ဖန်စီကျာကျာမကြီးသုံးကြည့်တဲ့ညီစီကတော့အီတိုပီဖြစ်ပါလေM99 ယူလဲခေါ်ပါလေ။အေးဒါပဲဒါပဲ။တော်ကျွန်တော်တို့ရဲ့စင်ရကို၄ချိန်ခံမှန်းပြီးတော့အဲဒါ3.5cc နဲ့ပြစ်ခတ်ခံပါလေ။စင်လေးကို10နာရီ16မှာစပြစ်ခတ်ခံပြီးတော့10နာရီ28မိနစ်အချိန်မှာစင်လေးကအဲမိလဲသွားပါလေ။ဟာအဲ့ဒါကိုခွာပြီးလိုက်တယ်ကျမ်းမာတဲ့ဆိုရဲစင်တကောင်ရဲ့လက္ခဏာကိုစင်တကောင်ကနေရွက်တည်အမီးတွေလှုပ်ရှားမှုရှိရပါတယ်ဒီစင်ကြီးတဲ့အပြင်အစားကောက်ကျတဲ့လက္ခဏာတွေရှိပါဘူးစင်ရဲ့ကြီးတဲ့တွေမှာပွားစီလိုက်နေတဲ့လက္ခဏာတွေအမီးနေရွက်လှုပ်ရှားတာကိုတွေ့ခြင်းအပြင်စင်ရကျမ်းမာတော့စင်တကောင်ရဲ့လက္ခဏာတွေရှိတယ်လို့ကျွန်တော်လည်းသုံးသပ်ပါတယ်ဆရာဟောပေါ့ကျွန်တော်တို့အခုဟိုက Facebook လူမှုကွန်ရက်မှာကြာသိနေရတာဆင်းလေးမှာဟိုဖမ်းမိထားတဲ့ဆင်းလေးမှာပေါ့ခြေတော့နဲ့နှမောင်းမှာတန်ရန်ရနေတာဆိုတော့ဟုတ်ပါတာဆင်းမဟုတ်ပါဘူးကြီးရင်းတိုင်းနဲ့တောတောင်တွေမှာရှိတဲ့သူကြီးအငုတ်တီတော့ကြောက်ဆောင်ချင်းမိတယ်ပုံမင်းရလေးကလွဲပြီးကျန်တဲ့တန်ရနာကြီးကြီးမားမားတစ်ခုမှမရှိပါဘူး